声母 B စလုံးလေးတွေဖြစ်တဲ့ပေါ်ဖော်မော်ဖော်တထနလကိုရွင့်မှုတရစကလုံးဖြစ်တဲ့အားဆိုတဲ့အတန်လေးနဲ့ပေါင်းပြမှာပဲဖြစ်ပါတယ်声母ပေါ်ရွင့်မှုအားပေါ်အားပါရှင်းတယောက်လေးဖြစ်တဲ့一声二声三声四声အတန်တုံးလေးတင်လိုက်တဲ့အခါပါပါဆိုတာကနံပါတ်ကနဲ့ရှစ်ကိုပြောတာဖြစ်ပြီးတော့ပါဆွဲနှုတ်သည်ပါ草ပါရာသွားနှုတ်တယ်မျက်ပေနှုတ်တယ်အဲ့ရဲ့ပါအဖေရဲ့ပါရှင်းတယောက်အတန်တုံးလေးတွေကွဲရနဲ့အဓိပ္ပာယ်မီနင်းတွေအကုန်ကွဲသွားတဲ့အတွက်သတိထားပြီးတော့အတန်ထွက်ရပါမယ်声母坡韵母啊坡啊趴ရှင်းတယောက်လေးထည့်လိုက်တော့ဖဆိုတာကဝမ်းလျားမောက်ပြီးနေတာဖာဆိုတာက climb လုပ်တယ်တက်တယ်ဖာရှင်းတောင်တက်သည်ဖဆိုတာကကြောက်လန့်သွားတာ我很害怕ဆိုတဲ့စကားလုံးမှာပါတယ်ဖ声母摸韵母啊摸啊妈ရှင်းတယောက်လေးထည့်တော့မာဆိုတာကအမေမာစိတ်အနှုတ်ဆက်ပြီးတာမာဖန်တဲ့မာနောက်တစ်ခုမာကမြင်းကိုပြောတာမဆိုတာကဆဲဆူချင်းမောင်းနေမ声母佛韵母啊佛啊发ဆိုတာက发短信စာပို့တယ်ဆိုရယ်法ဥပဒေ法律ရဲ့罚款တန်ကြီးဆောင်ရတယ်ဆိုရယ်ဖဆိုတာကထုံဖတဲ့ဖစပင်းကိုပြောတာဖ声母多韵母啊的တာရှင်းတယောက်လေးထည့်လိုက်တဲ့အခါတာက穿搭လိုက်ဖက်နေရဝတ်စားတဲ့အဝတ်စားပုံစံ二声တာကအဖြေကိုပြန်ဖြေတာ回答问题ရဲ့တာ三声တာကြတော့တာကြရံဖြစ်တယ်ရိုက်တယ်ဆိုတဲ့တာ羽毛球ကြက်တောင်ရိုက်တယ်ဆိုတဲ့တာချုံဆိုလဲဘုံလုံးကန်တယ်四声တာကကြတော့ကြီးရာ小ကသူ့ရဲ့ဆန့်ကျင်ဘက်သေးတယ်ဆိုတဲ့ဟာကိုပြောတာ声母特韵母啊特啊他ဆိုတာကသူတို့သူမတို့ပြောတဲ့他က佛塔ဖျားစီရဲ့他声母呢韵母啊呢啊နာတခုခုယူလိုက်တာ三声နာကြတော့မိကိုမေးတဲ့အခါမှာသုံးတာနာဆိုရဲ四声ကကြတော့ဟူဟာလို့ပြောတဲ့အခါမှာသုံးတာ这个那个လို့သုံးတဲ့အခါသုံးတဲ့နာလအာလာဆိုတာကဆွဲတာ四声ဖြစ်တဲ့လာဆိုတာကဆက်တာကိုပြောတာ